အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လီဗာပူးရဲ့နီးပြယာဂန်ကလော့ကတော့ Manchester City အသင်း Champions League ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရတာကဘောလုံးလောကအတွက်မကောင်းဘူးလို့ဆိုလိုက်ပါတယ်ချမ်းသာကြွယ်ဝတဲ့ကလပ်အသင်းတွေအတွက်လှုပ်ချင်တိုင်းလှုပ်ခွင့်ပေးတဲ့အတွက်ဘောလုံးလောကအတွက်ကဒါဟာလုံးဝမကောင်းခဲ့ဘူးလို့ဆိုခဲ့တာပါအဲ့ဒီဆုံးဖြတ်ချက်အတွက်သူကအလွန်ပဲစိတ်ပြတ်မိတယ်လို့ဆိုခဲ့တာပါဒါအပြင်ဂျိုးစင်မော်ညိုကလည်း City ရဲ့အယူခံအောင်မြင်သွားခဲ့တာကဥရောပကလပ်အသင်းတွေအားလုံးအတွက်အန္တရာယ်ဖြစ်တယ်လို့ဆိုခဲ့ပြီးဒီဆုံးဖြတ်ချက်ကအလွန်ပဲစိတ်ပြတ်စရာကောင်းလာတယ်လို့သတင်းစာရှင်းလင်းပွဲအပြီးမှာပြောကြားခဲ့တာလည်းဖြစ်ပါတယ်Manchester City တင်ကတော့လာမယ့်နွေရာသီမှာကစားသမားတွေခေါ်ယူမဲ့စင်းကိုထုတ်ပြန်လိုက်ပြီဖြစ်ပါတယ်။ Premier League Champion ဆုဖလားကိုလီဗာပူးကိုဆုံးရှုံးခဲ့ပြီးနောက် City ဘက်ကငွေတွေသုံးစွဲဖို့အသင့်ပြင်ဆင်လာတာပါ။ Manchester City တင်တဲ့ဖက်ဂွာဒီယိုလာတို့ကတော့နွေရာသီမှာပြစ်မှတ်ထားတဲ့ကစားသမားတွေက Inter Milan ရဲ့တိုက်စစ်မှု Lautaro Martinez, Valencia ရဲ့တောင်ပံကစားသမား Ferran Torres, Bayern Munich ရဲ့နောက်ခံလူ Alaba နဲ့ Napoli ရဲ့နောက်ခံလူ Koulibaly တို့ပဲဖြစ်ပါတယ်။ City ဘက်ကအဲ့ဒီကစားသမားတွေအားလုံးကိုအရခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီးငွေတွေများစွာသုံးစွဲသွားမယ်လို့ဆိုပါတယ်။ Premier League ကလပ်တွေကတော့လာမယ့်နွေရာသီအပြောင်းရွှေ့ကာလကိုတော့ဇူလိုင်29ရက်နေ့မှာစတင်ဖို့မဲပေးဖို့ရှိနေပါတယ်။ Premier League ကလပ်အသင်း20ရဲ့တာဝန်ရှိသူတွေကပြီးခဲ့တဲ့တနင်္လာနေ့ကဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးနောက်ပုံမှန်ထက်နှစ်ပတ်ပိုပြီးအချိန်ပေးပြီးဈေးကွက်ကာလကိုကျင်းပသွားမှာဖြစ်ကြောင်းနဲ့ဇူလိုင်29ရက်နေ့ကနေအောက်တိုဘာ9ရက်ထိ10ပတ်တိအပြောင်းရွှေ့ဈေးကွက်ကိုဖွင့်လှစ်သွားမယ်လို့ဆိုခဲ့ပါတယ်နယ်သာလန်ကလပ် IS အသင်းကလည်းသူတို့ရဲ့ဂိုးသမားအိုနာနာကိုဆက်ပြီးထိမ့်သိမ့်နိုင်လိမ့်မယ်လို့မျှော်လင့်နေတယ်လို့ဆိုပါတယ် IS ကအားကစားဒရိုက်တာဖြစ်သူ Mark Overmars ကတော့သူတို့ရဲ့ဂိုးသမားကိုရောင်းချသွားမှာမဟုတ်ပဲစာချုပ်သစ်ချုပ်ဆိုဖို့ကိုအသင့်ရှိနေသလိုသူ့ပေါ်ကမ်းလှမ်းလာတဲ့ကမ်းလှမ်းမှုတွေအားလုံးကိုလည်းပယ်ချသွားမယ်လို့ဆိုလိုက်တာပါReal Madrid အသင်းကတော့တောင်ပံကစားမ Gareth Bale ကိုနွေရာသီမှာထွက်ခွာခွင့်ပြုတော့မှာပါ။မာကာသတင်းစာရဲ့ဖော်ပြချက်အရ Gareth Bale ဟာ Real မှာတပတ်လောက်ခပေါင်6သိန်းထိရရှိနေသူဖြစ်ပြီးသူ့ရဲ့စာချုပ်သက်တမ်းကလည်း2နှစ်ထိကျန်ရှိနေတာပါ။ Real ဘက်ကသူ့ကိုလောက်ခလာစာမြင်မာမှုကိုပေးချေလိုခြင်းမရှိတာကြောင့်လာမယ့်နွေရာသီမှာပဲအလွတ်ပြောင်းရွှေ့ခြင်းနဲ့ Wales တောင်ပံကစားမကိုထွက်ခွာခွင့်ပြုတော့မယ်လို့ဆိုပါတယ်ဘာဆိုနာအသင်းကတော့နောက်ခံလူဆမ်မွယ်ဦးတီတီကိုအငှားချတော့မယ်လို့ဆိုပါတယ်စီးရီးအေကနာပိုလီလာဇီယိုနဲ့ရိုမာအသင်းတွေကတော့26နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူကိုခေါ်ယူဖို့ကြိုးပမ်းနေကြတာပါဘာဆိုနာအသင်းနဲ့3နှစ်သက်တမ်းစာချုပ်ကျန်ရှိနေသေးတဲ့သူကိုကလပ်အသင်းဘက်ကအငှားနဲ့ထွက်ခွာခွင့်ပြုမှာဖြစ်ပြီးကမ်းလှမ်းမှုတွေအားလုံးကိုလည်းလက်ခံစဉ်းစားသွားမယ်လို့ဆိုခဲ့တာပါ AC Milan အသင်းကလည်းသူတို့ရဲ့ဂိုးသမားဒေါ်နာရူမာကိုကလပ်အသင်းမှာဆက်ရှိဖို့ကာလရှည်ကြာသက်တမ်းတိုးဖို့လှုံ့ဆော်နေပြီဖြစ်ပါတယ်2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့သူကို AC Milan ဘက်ကလောက်ခလာစာတိုးမြင့်ပြီး2နှစ်သက်တမ်းတိုးက2023ထိထားရှိခြင်းနေတာပါအီတလီဂိုးသမားကိုတော့ PSG အသင်းကလည်းစောင့်ကြည့်နေခြင်းအေဂျင့်ဖြစ်သူမီနိုရီယိုလာနဲ့ AC Milan အသင်းတာဝန်ရှိသူတွေကဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးမကြာမီချိန်တွင်းမှာသဘောတူညီမှုရလာပွဲရှိတယ်လို့အီတလီမီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်တခါ Tottenham Hotspur ရဲ့နီးပြဂျိုဆေမော်ညိုကတော့ဒီနေ့ရာသီကုန်မှာသူ့ရဲ့ကလပ်ကိုဥရောပဝင်ခွင့်ရရှိအောင်ပြစ်မှတ်ထားနေတယ်လို့ဆိုပါတယ်မြောက်လန်ဒန်ဒါဘီပွဲမှာအာဆနယ်ကိုအနိုင်ရခဲ့ပြီးနောက်လက်ကျန်3ပွဲလုံးကိုအနိုင်ကစားပြီးဥရောပပြိုင်ပွဲတစ်ခုဖြစ်တဲ့ယူရိုပါလိပြိုင်ပွဲကိုဝင်ခွင့်ရအောင်ကြိုးပမ်းသွားမယ်လို့ဆိုခဲ့တာပါတခါ Tottenham Hotspur ကတော့ Southampton ရဲ့ကွင်းလယ်ကစားမ YB ရဲ့ကိုခေါ်ယူနိုင်ဖို့နီးစပ်နေပြီလို့ဆိုပါတယ်24နှစ်အရွယ်ရှိတဲ့ဒိန်းမတ်ကွင်းလယ်ကစားမကိုတော့ခေါ်ယူဖို့အချိန်ကြိုးပမ်းနေတာဖြစ်ပြီးနောက်ဆုံးမှာတော့ပေါင်35သန်းနဲ့ခေါ်ယူဖို့သဘောတူညီမှုရခဲ့တာပါ British Media တွေရဲ့အဆိုအရ Tottenham Hotspur အသင်းက Southampton အသင်းနဲ့သဘောတူညီမှုမှာသူတို့ရဲ့နောက်ခံလူKyle Walker Petersကိုလည်းထည့်သွင်းပေးရမယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်တခါ PSG အသင်းကလည်း Manchester United ရဲ့တိုက်စစ်မှု Marcus Rashford ကိုခေါ်ယူဖို့နွေရာသီမှာသူတို့ရဲ့နံပါတ်1ပြစ်မှတ်ဖြစ်တယ်လို့ထုတ်ဖော်ကြေညာလိုက်ပါတယ် PSG ရဲ့နီးပြဖြစ်သူ Thomas Tuchel ကိုယ်တိုင်က22နှစ်အရွယ်ရှိတဲ့အင်္ဂလန်တိုက်စစ်မှုကိုကြိုက်နှစ်သက်သူဖြစ်ပြီးပေါင်တန်း100ကျော်လောက်ထိသုံးပြီးကမ်းလှမ်းဖို့အသင့်ရှိနေတယ်လို့ဆိုတာပါ Marcus Rashford ကတော့ဒီနေ့ရာသီအတွင်း Premier League မှာခြေစွမ်းပြကစားနေသလိုပြိုင်ပွဲရရမှာ22ဂိုးသွင်းထားသူလည်းဖြစ်ပါတယ်အသင်းပေါ် Anthony Martial နဲ့ Premier League သွင်းဂိုး16ဂိုးစီသွင်းထားတဲ့ Rashford ကိုတော့ United ကပြီးခဲ့တဲ့ရာသီကမှ9နှစ်သက်တမ်းတိုးစာချုပ်ချုပ်ဆိုထားတာဖြစ်ပေမဲ့ PSG ဘက်ကတော့နွေရာသီမှာအရခေါ်ယူနိုင်ဖို့ကမ်းလှမ်းမှုတွေစတင်ပြုလုပ်တော့မယ်လို့ဆိုပါတယ် Manchester United အသင်းကတော့ La Liga ကလပ် Real Sociedad ရဲ့တောင်ပံကစားမ Oyarzabal ကိုခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ဆိုပါတယ်23နှစ်အရွယ်ရှိတဲ့ပိန်တောင်ပံကစားမကိုတော့ Manchester City ကအစောပိုင်းကတည်းကစောင့်ကြည့်နေခဲ့ပြီးတောင်ပံကစားမ Leroy Sané ရဲ့နေရာမှာအစားထိုးခြင်းနေတာပါ United အသင်းကလည်း Jadon Sancho ကိုပေါင်တန်း100ကျော်တိအသုံးပြုလိုခြင်းမရှိတာကြောင့်
သူ့ထက်ဈေးသက်ထားနိုင်မဲ့အိုယာစဘဲကိုခေါ်ယူဖို့ကြိုးပမ်းလာတာဖြစ်ပြီး Real Sociedad ကစားသမားကိုဆက်သွယ်မှုတွေပြုလုပ်လာတယ်လို့ဆိုပါတယ်။မာကာသတင်းစာရဲ့ဖော်ပြချက်အရ Sociedad ကသူတို့ရဲ့ကစားသမားကိုယူရိုတန်း80ထိရော်ချေးစာချုပ်ချုပ်ဆိုထားတာကြောင့် United အနေနဲ့အဲ့ဒီချေပေးချေလိုခြင်းမရှိပေမဲ့ယူရိုတန်း90နဲ့ခေါ်ယူနိုင်ဖို့မျှော်လင့်နေတယ်လို့ဆိုပါတယ်။ Chelsea သင်းရဲ့ကွင်းလယ်ကစားသမား N'Golo Kante ကတော့ Manchester United နဲ့ကံမဲ့ FA Cup Semi-Final ပွဲစဉ်အမီပြန်လာဖို့ရှိနေပါတယ်။တကောက်ကျော်တန်ရာကြောင့်အနားယူနေရတဲ့ပြင်သစ်ကွင်းလယ်ကစားသမားကတော့လာမယ့်တနင်္ဂနွေနေ့ FA Cup Semi-Final ပွဲအမီမှာပြန်လာဖို့ရှိနေကြောင်းကလပ်သင်းရဲ့ဆေးဖွဲ့ကအတီးပြုထုတ်ပြန်ကြေညာထားတာပါလမ်ဘတ်အတွက်လည်းအားနည်းနေတဲ့ကွင်းလယ်ပိုင်းကိုများစွာအထောက်အကူပြုမှာဖြစ်ပြီး Chelsea အတွက်ကန်တေဟာအရန်ကိုအရေးပါနေတယ်လို့ Chelsea အသင်းတာဝန်ရှိသူတွေကထုတ်ဖော်ကြေညာခဲ့တာပါChelsea ဟာလီဗာပူးဆင်ရဲ့ကွင်းလယ်ကစားသမားခိုင်ဟာဘတ်ကိုခေါ်ယူဖို့ကြိုးပမ်းနေချိန်တောင်မန်ကစားသမားဟာဆန်အဒရိုက်ကိုလည်းပြန်လဲရောင်းချပွဲရှိတယ်လို့ဆိုပါတယ်ဗြိတိန်မီဒီယာတွေမှာဖော်ပြချက်အရ Chelsea ဘက်ကဂျာမနီကွင်းလယ်ကစားသမားကိုခေါ်ယူဖို့အဓိကရည်ရွယ်ချက်ကတော့သူတို့ရဲ့လူငယ်ကစားသမားဟာဆန်အဒရိုက်ရဲ့မတိုးတက်လာတဲ့ခြေစွမ်းကြောင့်ပဲဖြစ်တယ်လို့ဆိုပါတယ်ဒါကြောင့်ခါလန်ဟာဆန်အဒရိုက်ကိုရောင်းချပြီးမှခိုင်ဟာဘတ်ကိုခေါ်ယူသွားပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားလို့ Chelsea ဘက်ကတော့အဲ့ဒီသတင်းတွေကိုညှင်းဆိုထားခြင်းမရှိဘူးလို့ဆိုပါတယ်တခါ Arsenal သင်းကလည်းရိုမာအသင်းရဲ့နယ်သာလန်တောင်မန်ကစားသမား Justin Kluivert ကိုခေါ်ယူဖို့လက်မလျှော့သေးဘူးလို့ဆိုပါတယ်။ Arsenal သင်းကတော့နယ်သာလန်လက်ဝဲစင်ကွင်းလယ်ကစားသမားကိုယူရိုတန်း20လောက်နဲ့ခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်နေသလိုသူ့ရဲ့အေဂျင့်ဖြစ်သူကိုလည်းဆက်သွယ်ထားတယ်လို့ဆိုပါတယ်။ရိုမာအသင်းကတော့သူတို့အသင်းမှာခြေစွမ်းပြောင်းနေတဲ့ Kluivert ကိုရောင်းချခြင်းပေမဲ့ယူရိုတန်း40လောက်ထိလိုရှိနေတာလည်းဖြစ်ပါတယ်။အာဆနယ်ရဲ့ပြင်သစ်တိုက်စစ်မှုအလက်ဇန်နာလာကဆက်ကိုတော့ဂျူဗန်တက်စ်အသင်းကခေါ်ယူဖို့ကြိုးပမ်းနေပါတယ်29နှစ်အရွယ်ရှိတဲ့ပြင်သစ်တိုက်စစ်မှုကမြောက်လန်ဒန်ကလပ်နဲ့2022ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိသူလည်းဖြစ်ပါတယ်ဂျူဗန်တက်စ်အသင်းရဲ့နီးပြမိုရီစီယိုဆာရီကတော့အာဂျင်တီးနားတိုက်စစ်မှုဂွန်ဇာလိုဟီဂွဲရဲ့နေရာမှာအစားထိုးကျင်နေတာကြောင့်လာကဆက်ကိုခေါ်ယူနေတာပါအီတလီသတင်းစာတွေရဲ့ဖော်ပြချက်အရမြောက်လန်ဒန်ကလပ်ကပေါင်တန်း90လောက်ရရှိပါကရောင်းချပွဲရှိတယ်လို့ဆိုတာပါဂျူဗန်တက်စ်အသင်းကတော့ဟီဂွဲရင်ကိုရောင်းချပြီးရင်လာကဆက်ကိုအရာခေါ်ယူသွားဖို့ကြိုးပမ်းမှုတွေပြုလုပ်နေတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ဘာစီလိုနာအသင်းကတော့အာဆနယ်ရဲ့လူငယ်ကစားသမားမက်တီယိုဂွမ်ဒူစီကိုခေါ်ယူဖို့အလိုရှိနေတယ်လို့ဆိုပါတယ်အာဆနယ်အသင်းရဲ့နီးပြမီခဲအာတီတာကိုတိုင်ကဂွမ်ဒူစီအနေနဲ့သူ့ရဲ့အပြုအမူတွေကိုပြောင်းလဲခြင်းမရှိပါကလက်ရှိချိန်ထိကလပ်အသင်းမှာလေ့ကျင့်ခွင့်ရမှာမဟုတ်ပဲတူးတဲ့လေ့ကျင့်ရမယ်လို့ထုတ်ပြန်ပြောကြားထားတာပါဘာစီလိုနာအသင်းကတော့အားနည်းနေတဲ့ကွင်းလယ်ပိုင်းအတွက်ဂွမ်ဒူစီလိုအလားအလာရှိတဲ့လူငယ်ကစားသမားမျိုးကိုလိုအပ်နေတာကြောင့်အာဆနယ်အသင်းကိုဆက်သွယ်ပြီးကမ်းလှမ်းပွဲရှိတယ်လို့ဖော်ပြထားပါတယ်ဘာစီလိုနာဘက်ကဂွမ်ဒူစီကိုယူရိုတန်း90လောက်ထိဈေးသတ်မှတ်ထားပြီးအဲ့ဒီဂျေနဲ့အရာခေါ်ယူနိုင်ဖို့ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်သွားပွဲရှိနေတာပါနာပိုလီသင်းရဲ့ဘရာဇီးကွင်းလယ်ကစားသမားအလန်ကတော့ကလပ်သင်းမှာပုံမှန်ကစားခွင့်မရတော့လို့ထွက်ခွာတော့မယ်လို့ဆိုပါတယ်ဘရာဇီးလက်ရွေးစင်ကစားသမားကဒီနေ့ရာသီအတွင်းပွဲထွက်ကစားခွင့်က20သာရရှိခဲ့ပြီးပုံမှန်ကစားခွင့်ရဖို့ရုန်းကန်နေရသူပါဂတ်တူဆိုကိုတိုင်ကသူ့ကိုကြိုက်နှစ်သက်ခြင်းမရှိလို့အရန်ပစ်သာထားရှိနေခြင်းအလန်ကိုတိုင်ကတော့နေပယ်ကိုစွန့်ခွာပြီးမှဥရောပထိပ်တန်းကလပ်ကိုပြောင်းရွှေ့ခြင်းနေတယ်လို့ဆိုတာပါပရီးမီးယားလိဂ်ကလပ်နျူကာဆယ်သင်းကတော့ကာလပေါက်ကြေးယူရို25တန်းတန်ကြေးရှိတဲ့အလန်ကိုခေါ်ယူဖို့ကြိုးပမ်းခြင်းနေတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြထားသလိုမကြာမီချိန်တွင်ဆက်သွယ်မှုတွေပြုလုပ်သွားပွဲရှိနေတာပါအတလက်တီကိုမက်ဒရစ်ကတော့ Chelsea နဲ့သတင်းတွေထွက်နေတဲ့သူတို့ရဲ့ဂိုးသမားယန်အော့ဘလက်ကိုဆက်လက်ထိန်းသိမ်းထားနိုင်ဖို့အလိုရှိနေတယ်လို့ဆိုပါတယ်။အတလက်တီကိုမက်ဒရစ်ရဲ့ဂိုးသမားအော့ဘလက်ဟာပရီးမီးယားလိဂ်ကလပ် Chelsea သင်းကဂိုးသမားခပ်ဘာရီဇာဘာလာဂါနဲ့အလိုက်ဘေဘီကန်လန်သွားဖို့သတင်းတွေထွက်ပေါ်နေတဲ့အပေါ်ဒီယေဂိုစီမီယိုနီကတော့သူတို့ရဲ့ထိပ်တန်းဂိုးသမားကိုဘယ်စည်းနဲ့မှထွက်ခွာခွင့်ပြုမှာမဟုတ်ဘူးလို့ဆိုတာပါ။ယန်အော့ဘလက်ကတော့ဒီနေ့နွေရာသီကမှကလပ်သင်းနဲ့9နှစ်သက်တမ်းတိုးစာချုပ်ချုပ်ဆိုထားသူဖြစ်ပြီးကလပ်သင်းအတွက်အရေးပါတဲ့ဂိုးသမားတစ်ယောက်ဖြစ်ပြီးပြန်လည်အစားထိုးမရတဲ့ဂိုးသမားမျိုးဖြစ်လို့သူ့ကိုလုံးဝရောင်းချသွားမှာမဟုတ်ဘူးလို့စပိန်ကလပ်ကကြေညာခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါဗျ